เนี่ยวิจัยนี่ตาจีสลมญุเนี่ยแท้ก็เมนูจုံควยဝင်မှုเนี่ยပတ်သက်လို့မကျင်းတဲ့လူတိုင်ကြားသူ80000ကိုတရက်ထဲစင့်ခေါ်ခဲ့ပါတယ်ဆိုရသတင်းပေးပို့ထားပါခင်ဗျာเมนูจုံခွဲဝင်မှုเนี่ยပတ်သက်ပြီးကျင်းနှမှုမရှိလို့စလမญุเนี่ยဖားလက်ကိုကြေးပါအုပ်စုတဲ့ကကိုင်းတောင်သူ80000ကပြီးခဲ့တဲ့2030ရဲ့နေ့မှာစလမญุเนี่ยအုပ်ချုပ်ရေးမှုယုံကိုတိုင်ကြားအပြီးအခုလိုစင့်ခေါ်မှုမျိုးပေါ်
လို့ပြီးသေးဘူး။ဒီလိုစင်ခုံမှုကိုအရောက်လာနိုင်ဖို့ကိုင်းတောင်သူတွေအနေနဲ့6မိုင်ကျော်အကွာဝေးကို ARI မြစ်ကိုဖျက်ပြီးရောက်ရှိလာခဲ့ကတနစ်တာလုပ်ငန်းဆောင်တာတွေနဲ့နေသားကားတွေကိုဆုံရှုံခဲ့ပြီးဇလိုမျိုးကိုရောက်ရှိလာတာဖြစ်ပေမဲ့စင်ခေါ်ထားတဲ့မြို့နယ်မြေစင်းရုံကတော့သူတို့စင်ခေါ်ထားတဲ့ပြည်သူတွေကိုထိုက်တန်တဲ့နေရာပိတ်မှုတွေမရှိခဲ့ပဲဖြစ်တယ်လို့နေထိုင်ခဲ့ကြရပါတယ်။ကျွန်တော်တို့ကလက်ဆွဲပြီးတော့ဟာမှာကစင်းဟာမှာပြည်သူရောက်တာတွေရှိတာအဲ့လိုကျွန်တော်တို့ကပြတယ်အမှန်သူကကျွန်တော်တို့ရှိတာအေယော်ရီတိုင်းဒေသကြီးအတွင်းစလုံးမျိုးနယ်ကအေယော်ရီမြစ်တိုက်စားမှုကြောင့်ရွာလုံးကျွတ်ပြောင်းရွှေ့ရမှုတွေအများဆုံးဖြစ်ပေါ်ခဲ့ပြီးအစိုးရတပ်တန်းအဆက်ဆက်မြေနုကျွန်းပိုင်ဆိုင်မှုညှဉ်းပွားမှုပြဿနာတွေဖြစ်ပေါ်ခဲ့ရပါတယ်။ဖားလက်ကိုကြေးရွာအုပ်စုတွင်2014-2015မှာပေါ်ပေါက်ခဲ့တဲ့ဧကတရာကျော်ကန့်ရှိတဲ့မြေနုကျွန်းကိုအုပ်ချုပ်ရေးမှူးဦးထေလွင်ကကြေးရွာရံပုံငွေအကြောင်းပြပြီးငွေကြေးကောက်ခံခဲ့တာကိုမကျေနပ်တဲ့အတွက်ဒေသခံ80ကစူပေါင်းလက်မှတ်ထိုးတိုင်ကြခဲ့တာပါ။တကယ်တော့အဲ့မြေနုကျွန်းကဒုမြေတွေဘာလို့ဆိုတော့ကန်းတစ်ခါပြူမူပြူရင်းပြောင်းရရင်တစ်ခါပြူရင်းပြောင်းရရင်6ခါစီပြီးပြောင်းရဟုတ်လားအဲ့တော့တစ်ခါအင်ယာမီကြီးဝယ်ရရင်တစ်ခါအင်ယာမီကြီးဝယ်ရရင်ကိုင်းလောက်စားဖို့နေနေတာအိမ်နေရဖို့တောင်းမှမနေစူးစားနေရတာဟုတ်လားအခုတစ်ခါမြေလူချုံးပေါ်လာတော့လေလူကြီးတယောက်တက်လာလဲတို့ဝေနူးလူကြီးတယောက်တက်လာလဲတို့ဝေမလားလို့မဝေဘူးပဲဘယ်လူကြီးမှမဝေဘူးလေအဲ့ဒါမခံနိုင်လို့အဲ့ဒါတို့အခုလို့တက်လာမင်းတို့ကျွန်းပြဿနာစစ်ဆေးရေးကော်မတီခေါင်းဆောင်ဖြစ်တဲ့မြို့နယ်မြေစင်းဦးစီးမှုဦးစောထွေးဦးကိုအခုလိုတောင်သူတွေကိုတနေနဲ့ဆင့်ခေါ်ရတဲ့ကိစ္စမင်းတို့ကျွန်းနဲ့ပတ်သက်ပြီးမြေစင်းဦးစီးဌာနကစီစဉ်ဆောင်ရွက်နေပုံတွေနဲ့ပတ်သက်ပြီးမေးမြန်းခဲ့ရမှာဇလုံမြို့နယ်အုပ်ချုပ်ရေးမှူးစီကညွှန်ကြားချက်သုံးတရားမရလို့မဖြစ်ချနိုင်ဘူးလို့ညင်းဆိုသွားခဲ့ပါတယ်ကျွန်တော်ဆိုရပါ